အဲ့နေပေါ့နော်ဒါပေမဲ့တော့ဘလို့မှမေးလို့မရတဲ့နေ့တစ်နေ့ဖြစ်ခဲ့တယ်ပေါ့နော်ကိုဘွားအတွက်လုံးဝအမွန်ကြကိုဘွားတင်မဟုတ်ဒီတိုင်းပြည်တစ်ခုလုံးအမွန်ကြခဲ့တဲ့နေ့ဆိုလဲဟုတ်တယ်ပေါ့လေဒါပေမဲ့ကိုကကြတော့အဲ့တော့ကနည်းနည်းလေးငယ်သေးတယ်ပေါ့နော်16လောက်ပဲရှိသေးတဲ့ခါကျတော့ကိုအနေနဲ့ကလည်းဒီနိုင်ငံရေးအကြောင်းလဲမြင်းများဆဆတည်ထားတာမရှိတော့အာနာသိမ့်မဲ့ဆိုတဲ့ဟာလဲကိုလည်းမတည်ခဲ့ဘူးပေါ့နော်ဒီတိုင်းပဲဒါမှနေ့တစ်နေ့ပဲဖြတ်သားနေတာပေါ့နော်ဒီကျမတို့ကရွာဖင်းမာနေတာဆိုတော့ဒီမိသားစုနဲ့ရေချွန်လေးမှာပေါ့နော်ရေသွားချိုးနေကြတာအဲ့ရနိုးလာကြရတော့ဒီ internet line တွေမရတော့တာတော့တည်တယ်ပေါ့နော် internet line တွေမရတော့တခြားသော TV channel တွေကဟို line တွေပြနေတာတော့တည်တယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ကျမအဲ့ဒီမတည်သေးဘူးပေါ့နော်ဒါပေမဲ့ကျမသိတာ17နိုင်လောက်မှသိတယ်ပေါ့နော်ကျမတို့ဖေကနည်းနည်းလေးနေကြတော့တရင်ကတော့တော်လေးတော့ကြားတယ်ပေါ့နော်အဲ့အချိန်မှာစသိလိုက်တဲ့အချိန်တော့ကျမရဲ့အမားပေါ့နော်အမားကကျမအာနာသိမ့်လိုက်ပြီးဆိုတာပြောတဲ့အချိန်ကျအချိန်ပြည့်တဲ့ခန်းစားချက်ကဘယ်လိုပြောမလဲပြန်ပြောဆိုပြောတာပေါ့နော်ဒါပေမဲ့ဟိုလုံးဝဆိုနေပြီးတော့မှမြေလဲကြားခဲ့ရတယ်ပေါ့နော်ဘာမှလည်းလှုပ်ချင်စိတ်မရှိတော့ဆိုအဲ့ဟွာဗလဲရှော့လဲစားအမှုတွေပါမလျှော်တော့ဘောနော်ညီလဲမချိုးတော့ဒီတိုင်းပဲပြန်လာပြီးအိမ်မှာပဲဒီဘယ်လိုလုပ်ကြမလဲပါညာဆိုတာအဲ့ဒါမိသားစုတွေနဲ့ပြောဖြစ်ကြတယ်ဘောနော်ဒါပေမဲ့ဘယ်လိုခံစားရလဲဆိုတော့အနာကပြောပြီးပါလိနာကပြောပြီးဆိုတော့ကိုလည်းတီးခဲ့တယ်ဒါပေမဲ့လက်ခံဖို့ကိုလည်းတော်တော်လေးကြိုးစားပြီးတော့မှလက်ခံခဲ့ရတယ်ဘောနော်ကိုဗစ်ဖြစ်တော့ကျွန်တော်ကြောင်းမတက်ရဘူးနော်ကြောင်းမတက်ရဘူးကျွန်တော်ရွာမှာရွာမှာရောက်နေရပေါ့ရွာမှာရောက်နေတယ်အဲ့နေ့ကတော့အာနာသိမ့်နေဆိုပြီးတော့တက်လာရပေါ့နော်ဒါပေမဲ့စိတ်ထဲမှာခံစားရတော့အဲ့နေ့တော့အာနာသိမ့်နေဆိုတာဒီရှာမသိသေးဘူးနော်ကျွန်တော်တို့လည်းအာနာသိမ့်တာကိုလည်းခါမှလည်းမကြုံဘူးတော့အဲ့နေ့အာနာသိမ့်နေဆိုတာဘာလဲဆိုတာဒီရှာမသိခဲ့ဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းကျမှဒီအာနာသိမ့်ပြီးတော့ဆန္ဒပြတာတွေနောက်ပြီးတော့ဖန်စီနှိပ်စက်တာတွေမြင်လာရတော့အာနာသိမ့်ရဲ့အကျိုးဆက်ကဘယ်လိုလဲဆိုတာကျွန်တော်တို့တဖြည်းဖြည်းနဲ့နားလည်လာပေါ့နော်အဲ့ဒီကတော့စိတ်ထဲမှာခံစားရတော့တခုကတော့အာနာသိမ့်တော့ line တွေအကုန်ပြတ်သွားတယ်ပေါ့နော်ကျွန်တော်တို့စိတ်ထဲမှာဆိုရင်နည်းနည်းတော့စိတ်ထဲမှာမခံရှင်တဲ့စိတ်တော့ရှိပေါ့နော်အာနာသိမ့်သွားဆိုတာတိလာရတဲ့အချိန်မှာခံစားချက်ကအရာရာအလုံးပျောက်ဆုံးသွားလို့ခံစားရတယ်ဘာလို့လဲဆိုတော့ကိုဟာအာနာသိမ့်တာရဲ့နောက်ဆက်တွဲဘာတွေဖြစ်လာမလဲဆိုတာလည်းမသိဘူးဒါပေမဲ့သိတာတစ်ခုကအာနာသိမ့်တယ်ဆိုတာကောင်းတဲ့လုပ်ရတော့မဟုတ်ဘူးပြီးတော့ခေတ်အဆက်ဆက်စစ်အစိုးရရဲ့အကြောင်းအရာတွေလည်းကြားခဲ့ရတယ်ပေါ့နော်ဘာတွေဆက်ဖြစ်လာမလဲဆိုတာမျိုးတွေမသိပေမဲ့အာနာသိမ့်တာဆိုတဲ့သိတဲ့အချိန်မှာတော့ငိုချင်တယ်ဝမ်းနေတယ်ပထမဦးဆုံးကအင်တာနက် line တွေမရတော့တဲ့အချိန်မှာဖုန်း line ဆက်သွယ်ရေး line တွေမရတော့တဲ့အချိန်မှာငါတို့ဟာသူတို့ကဘယ်အချိန်ထိဖြတ်ထားမှာလဲပေါ့နော်ငါတို့ကရောဒီအချိန်ထိဒီလိုပုံစံမျိုးနဲ့ဘယ်အချိန်ထိနေရမှာလဲခါတိုင်းဆိုရင်မနက်မိုးလင်းတာနဲ့ဖုန်းကြည့်ရဲလို့ပေါ့နော်ဖုန်းကြည့်ရဲသတင်းတွေကြည့်ရဲဘာတွေဖြစ်လဲဘာတွေထူးခြားလဲဆိုတာကြည့်ရဲဒါပေမဲ့အဲ့ဒီနေမှာဘာမှကြည့်လို့မရဘူးလောကကြီးနဲ့လုံးဝရုပ်တရက်ကြီးအဆက်အသွယ်ပြတ်ပြီးတော့ကိုကဒီမျိုးသေးလေးတွေကလူတစ်ယောက်ဖြစ်သွားတယ်လို့ခံစားရတယ်ကိုဗစ်တွေအပြီးပေါ့နော်ကိုဗစ်တွေပြီးဆိုတော့ကျွန်တော်တို့အရင်တော့အလုပ်တွေလုပ်ကြတယ်အလုပ်တွေမှာကိုဗစ်တွေကြောင့်အလုပ်တွေမသွားဖြစ်တော့ဘူးအဲ့တော့အဲ့အလုပ်မသွားဖြစ်တော့ကျွန်တော်အလုပ်မရှိဘူးပေါ့နော်အလုပ်မရှိတော့အိမ်မှာအိတ်ကြရပေါ့နော်အိမ်နေအိမ်နေတာပေါ့နော်အိမ်နေတော့မနက်အစောကြီး9နာရီ8နာရီလောက်ပေါ့နော်အိမ်နေတော့မှအမေကနေပြီးတော့ထမိန်မှာပြီးတက်လာဟဲ့ကျွန်တော်အမေကကျွန်တော်ဟိုကောင်လေးတဲ့ဟိုကောင်လေးတော့ဟိုကောင်လေးတဲ့ထားရတော့တယ်ဘာဖြစ်တာလဲလို့အာနာသိမ်းသွားပြီဟိုမှာလည်းအဒေါ်ဆန်းစုကြည်တို့လည်းဖမ်းသွားပြီတဲ့စောပုကွာလည်းပါတယ်ဟာဟုတ်လားလို့အဲ့နဲ့ကျွန်တော်လမ်းဖြတ်ပြီးထလာတယ်မှာကျွန်တော်တို့ဒါအာနာသိမ်းတာကိုပထမဆုံးခံမှုတာပေါ့နော်ဥပမာအာနာသိမ်းရင်ဖြစ်မဲ့ကိစ္စတွေကလိုမျိုးကျွန်တော်တို့မလွတ်မလပ်မှုတွေဖြစ်မဲ့ကျွန်တော်တို့လွတ်လပ်စွာမနေရတော့ကျွန်တော်အသက်ခံရမယ်ပေါ့နော်88တောင်းအဲ့လိုမျိုးဆန္ဒပြရတွေအသက်ခံရမယ်ပေါ့နော်ကျွန်တော်တို့ချင်းတွေးကြည့်လိုက်အဲ့ဒါတွေသိရပေါ့နော်အဲ့လိုမျိုးအချိန်မှာကျွန်တော်ဘာဆက်ဖြစ်မလဲတော့ကျွန်တော်မသိသေးဘူးပေါ့နော်အဲ့တော့ဒီလောက်ကြီးလာမယ့်ပြဿနာလို့မထင်ခဲ့ဘူးပေါ့နော်ပေါ့ပါပဲအာနာသိမ့်တယ်ပြီးတော့နောက်2ရက်လောက်ထိရလဲဒီ silence ပဲဘာမှမလုပ်ကြအောင်ဆိုတော့ဒီလောက်ထိအခြေအနေဆိုးမယ်လို့မထင်ဘူးအကြီးမားကြီးမထင်ထားဘူးတစ်ချိန်မှာတော့ဒီလောက်ကြီးလဲကြာလာမယ်မထင်ဘူးပေါ့နော်အဲ့တော့ပေါ့ပဲတွေးခဲ့တယ်လို့ပြောလို့ရမယ်ပေါ့နော်နောက်တော့မှဒီဆန္ဒပြတာတွေဖြစ်တယ်ဒီစပြီးတော့ဖိနှိပ်တယ်လက်နက်တွေနဲ့စဖိနှိပ်တဲ့အချိန်မှာမှဒါကိုထင်ထားတာဒါမျိုးမဟုတ်ဘူးအာနာသိမ့်နေဆိုတာဒါအခုဖြစ်နေတာကြီးကတကယ်အာနာသိမ့်တာအစစ်ကြီးအကြမ်းဖက်မှုတွေလည်းပါပါတယ်အဲ့တော့မှဒီအာနာသိမ့်နေဆိုတဲ့အဓိပ္ပာယ်ကိုအဲ့လိုမျိုးပုံနာလေလာတာပေါ့နော်အနာကပြောတဲ့နေ့အမွန်ကြားတဲ့နေ့ပေါ့နော်
တိုင်းပြည်တစ်ခုလုံးအမှောင်ကြားတဲ့နေ့လို့ပြောချင်ပါတယ် အဲ့ဒီအာနာတိန်းတာကိုကျွန်တော်ပြန်ကြည့်ရင်တော့အခုအရှင်နေနဲ့ပြန်ပြီးတိုင်းတာကြည့်ရင်တော့ရှင်းပြောရရင်တော့ဟိုငရေသားတွေငရေမြင်းတွေလူပြည်ကိုပြန်ရောက်လာတဲ့နေ့လို့ပြောရမလားပဲပေါ့နော် အရန်သေးတိမ်သွားရတယ်ပေါ့နော်သေးငယ်သွားတယ်လို့ခံစားရတယ် ကျွန်တော်နောက်ဆုံးအချိန်ရောက်ပြီပေါ့နော် နောက်ဆုံးအချိန်ဆိုတာဘယ်လိုမျိုးပြောရလဲ နောက်ဆုံးချိန်ဆိုတာကျွန်တော်တို့နောက်ဆုံးချိန်ကြာလို့ရှိရင်ကျွန်တော်ဘာဖြစ်မလဲဆိုတော့အဲ့လိုမျိုးစစ်မှတ်တွေဖြစ်မယ်ကျွန်တော်တို့ယောဂတွေဖြစ်မယ်ကတ်ဆူတွေကြာရောက်မယ်ပေါ့နော်ကျွန်တော်တို့အဲ့လိုမျိုးယုံကြည်ရရပေါ့နော်အဲ့တော့နောက်ဆုံးသောအချိန်ရောက်လာပြီဆိုတော့ဟာမျိုးတော့ကျွန်တော်အုံနောက်ထဲဝင်လာရပေါ့နော် အဲ့လိုမျိုးဆိုရင်တော့မမျော်လင့်ထားဘူးပြီးတော့ရှုပ်ထွေးတယ်ပေါ့နော်အဲ့လိုမျိုးဖော်ပြလို့ရမယ်ထင်တယ်